This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time. Minglawa shin, myo ta nyi nyu yi aso ya ye atan lwet thana Radio NUG go Mandapai 7 nai kwe ma line to 6000 meter 19.9 megahertz ne. ညပိုင်း7နာရီခွဲမှာ line to 25 meter 13.9 megahertz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆင်ကြပါစို့။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတန်းနဲ့ပြင်နေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆက်ရနာရှင်ပြည်တို့မှာကြင်ဝေးပြီးကိုစင်နေဖျားချမ်းမာချမ်းသာဘေးကင်းလုံခြုံကြပါစေလို့Radio NUG ဖွဲ့သားတွေကစုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာမင်္ဂလာညနေခင်ပါခင်ဗျာဒီနေ့2024ခုနှစ်ဇွန်လ22ရက်နေ့ Radio NUG ညပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ်ပထမဦးစွာ Radio NUG စည်ရေးသတင်းကောင်းလုံချက်ကိုရန်နိုင်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ် Radio NUG သောရရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်ဇွန်လ22ရက်နေ့ညပိုင်းမှာတင်ပြပေးမယ်Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ရန်နိုင်ပါ။စိတ်ပြူမှာစစ်ရင်တန်းနဲ့ကင်းလှည့်စစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်ခဲ့ရာစစ်သား10ဦးသေဆုံးပြီး PDF 2ဦးကြာဆုံးနေဆိုတဲ့သတင်းကိုပထမဦးစွာတင်ဆက်ပေးပါမယ်။မကွေးတိုင်းစိတ်ပြူမြို့နယ်မှာအကြမ်းဖက်စစ်ရင်တန်းနဲ့ကင်းလှည့်စစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်ခဲ့ရာမှာစစ်သား10ဦးသေဆုံးပြီး PDF တပ်ဖွဲ့ဝင်2ဦးကြာဆုံးခဲ့တယ်လို့စိတ်ပြူမြောက်ပိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ NSB ကပြောပါတယ်။ဇွန်လ16ရက်မနက်9:00အချိန်ကစိတ်ပြူမျိုးကထွက်လာတဲ့စစ်ရင်တန်းကိုလုံခြုံရေးပေးဖို့ထမကောက်ကြီးရွာထိုင်စခန်းကအကြမ်းဖက်စစ်တပ်ရှေ့ကင်းနဲ့မြို့ကာကွယ်တပ်ဖွဲ့တွေကြားအပြန်အလှန်ပစ်ခတ်မှုတွေဖြစ်ခဲ့ရမှာအကြမ်းဖက်စစ်သားတွေဘက်ကထိခိုက်ဒေဆုံးမှုတွေရှိပြီးမြို့ကာကွယ်ရဲဘော်တို့ကြာဆုံးခဲ့တာလို့သိရပါတယ်။အဲဒီနောက်ညနေပိုင်းမှာလည်းစိတ်ပြူမျိုးဘော်ကနေကာပါဆာ22ဘက်ထွက်လာတဲ့ရဲဂါဒင်စစ်ကား3စီး10မိုင်လမ်းစုံစစ်တပ်ဂိတ်ဤမှာပဲမြို့ကာကွယ်တပ်ဖွဲ့တွေကမိုင်းဆွဲတိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်သား9ဦးပွဲချင်းပြီးတေဆုံးခဲ့ရာအဲ့ဒီနေရာမှာပဲမြေမြုပ်တကြုံပြစ်ခဲ့ရတယ်လို့ဆိုပါတယ်။မိုင်းဆွဲခံရမှုကြောင့်ဒဏ်ရာရသောသူတွေကိုနေပြည်တော်ဆေးရုံတည်ဆောင်သွားရမှာစစ်သား3ဦးထပ်မံတေဆုံးခဲ့တယ်လို့လည်း NSB ကအသိပေးထားပါတယ်။ဒီတိုက်ခိုက်မှုကိုစစ်ပြူမြောက်ပိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ NSB ပကဖားနဲ့ပခုတ်ကူခဲအမှတ်လေးတပ်ရင်းတပ်ခွဲ3 NSB တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။အလားတူစစ်ပြူမြို့နယ်ကပ္ပဆာ22ကစစ်သား2ဦးနွားချောင်းရင်ကင်းလှည့်ထွက်လာချိန်မှာတော်လင်းတပ်ဖွဲ့ကထောင်ထားတဲ့မိုင်းနင်းမိတာကြောင့်ပြင်းထန်ဒဏ်ရာသွားတယ်လို့သိရပါတယ်။စေပြူမျိုးနဲ့ကပ္ပဆာ22ကဂျမ်ဘက်စစ်သား2ဦးဟာနွားချောင်းသားဟန်ဆောင်ပြီးနေမြေကင်းလည်နေချိန်ဇွန်လ19ရက်နေ့မနက် 9:45 မိနစ်ချိန်ခန့်မှာစေပြူမျိုးမြောက်ပိုင်းတရင်လေးကမုံတိုင်းအဖွဲ့နဲ့တကူတော်ကြားစိုးတို့ထောင်ထားတဲ့မိုင်းကိုနင်းမိပြီးကပ္ပဆာ22တရင်အတွင်းမှာပဲဈေးကူတနေတယ်လို့သိရပါတယ်ခင်ဗျာ။အခုတကတာဝတီရဲစခန်းရှိမှာကင်းဆောင်နေတဲ့စစ်သားကရဲရရှိသူကိုတနက်နေ့ပြစ်တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ဘကိုးတိုင်းနောင်ချန်တာဝတီမြို့ကရဲစခန်းရှိမှာကင်းဆောင်နေတဲ့စစ်သားတို့ကရဲရရှိသူကိုတနက်နေ့ပြစ်ခတ်မှုတစ်ခုဇွန်လ16ရက်ညနေပိုင်းမှာဖြစ်ခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေစီကနေသိရပါတယ်။တာဝတီမြို့မှာရဲစခန်းရှိမှာလုံခြုံရေးကင်းဆောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တက်ချက်တို့ကခီးသွားပြီးသူတွေစီကနေအတင်းအဓမ္မငွေတောင်းယူနေတဲ့အတွက်ဟန်တာယာကနေစစ်သားကရဲရရှိကိုတနက်နေ့ပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်။တာဝတီမြို့နယ်ခြေဆိုင်ခလာရ35တပ်ကတက်ချက်ကတာဝတီမြို့မှာရဲစခန်းက2ပွင့်အဆင့်ရှိတဲ့ရဲရရှိကိုတနက်နေ့ပစ်ခဲ့တာလို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တက်ချက်ဟာမူရစေဘာ3ဆွဲထားပြီး၎င်းရဲ့ပစ်ခတ်မှုကြောင့်ရဲရရှိရဲ့ယင်ဘက်ကိုကြီးဖောက်ဝင်သွားတဲ့အတွက်တာဝတီဆေးရုံကိုချက်ချင်းပို့ဆောင်ခဲ့ပေမယ့်အခြေအနေမကောင်းတာကြောင့်ရန်ကုန်ဆေးရုံကြီးကိုတင်ပို့ခဲ့ရပြီးသေဆုံးမှုရှိမရှိမသိရသေးဘူးလို့ဒေသသတင်းရင်းမြစ်ကပြောပါတယ်။ရဲရရှိကိုတနက်နေ့ပစ်ခတ်ခဲ့တဲ့ခလာရ35တပ်ကတက်ချက်ကိုဇွန်လ16ရက်နေ့ကပဲတရင်ကိုပြောင်းခေါ်သွားပြီးတက်တွင်းအချုပ်မှာချုပ်ထားတယ်လို့လည်းသိရပါပါတယ်ခင်ဗျာ။အခုဆက်လက်ပြီးမော်ဝီမြို့နယ်မှာရှိတဲ့တမတော်ကြီးဘူဒနန်းကျောင်းကိုဖောက်ခွဲတိုက်ခဲ့တဲ့တရင်ကိုလည်းတင်ဆက်ပေးပါမယ်။ရောင်တိုင်းမော်ဝီမြို့နယ်မှာရှိတဲ့တမတော်ကြီးဘူဒနန်းကျောင်းကိုအဝေးတိုင်းမိုင်းနဲ့ဖောက်ခွဲတိုက်ခဲ့ရာစစ်တပ်ဘက်ကထိခိုက်မှုတွေရှိတယ်လို့ Operation Flame ကပြောပါတယ်။
ရန်ကုန်ပြည်လမ်းပေါ်မှာရှိတဲ့တမရော်ကြီးဘိုးတင်းတန်းကျောင်းကိုအဝေးတိုင်းမှအုံပြုပြီးမနေ့ကဇွန်လ20ရက်ည9:00နာရီအချိန်ခန့်မှာပေါက်ခွဲတိုက်ခိုက်ခဲ့တာလို့သိရပါတယ်။တိုက်ခိုက်မှုပြီးမှစစ်တပ်ကထိခိုက်မှုအချို့ရှိခဲ့ပေမဲ့အသေးစိတ်အခြေအနေတွေမသိရသေးဘဲဆက်လက်စုံစမ်းနေတယ်လို့ Operation Flame ကသိပေးထားပါတယ်။ပေါက်ခွဲမှုပြီးမော်ဘီတိုးဂိတ်အကျော်ရန်ကုန်ဝေဘချမ်းမှာစစ်ကောင်စီတပ်ဖွဲ့တွေကကားတွေကိုတားပြီးစစ်ဆေးခဲ့ပေမဲ့ပေါက်ခွဲတိုက်ခိုက်ခဲ့တဲ့စစ်စင်အဖွဲ့သားတွေအားလုံးဘေးကင်းရာကိုရောက်ရှိခဲ့ပြီလို့လည်းသိရပါဗျ။အခုစစ်စင်ကို Operation Flame OF ကလုံဆောင်ခဲ့တာဖြစ်ပြီးရန်ကုန်တော်လှန်ရေးမှအမိတ်အားလုံးနဲ့လက်တွဲပြီးအကြမ်းဖက်စစ်တပ်ကိုဆက်လက်အရှိန်မြှင့်တိုက်ခိုက်ချေမှုန်းသွားမယ်လို့လည်းကြေညာထားပါဗျခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ဒီ VNUG မှာဆက်လက်တွင်နေပါတယ်။စီရင်သတင်းကောင်းလို့ချက်ပြီးမှာတော့ပြည်တွင်းသတင်းများကိုအန်ရီကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်။2024ခုနှစ်ဇွန်လ22ရက်နေ့ Radio NUG ညပိုင်းပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့အန်ရီပါရှင်။ပထမဦးဆုံးအနေနဲ့149နှစ်မြောက်ကရင်ပြည်အမျိုးသားနေအခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကတဝင်လွှာပေးပို့ခဲ့တဲ့သတင်းနဲ့စတင်လိုက်ချင်ပါတယ်။ဇွန်လ22ရက်နေ့မှာကြာရောက်တဲ့149နှစ်မြောက်ကရင်ပြည်အမျိုးသားနေအခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရကတဝင်လွှာပေးပို့ခဲ့ပါတယ်။ယနေ့တွင်ကြာရောက်သည့်149နှစ်မြောက်ကရင်ပြည်အမျိုးသားနေအခါသမယတွင်ကရင်ပြည်တိုင်းရင်းသားလူမျိုးများအားလုံးစစ်ဘေးစစ်ဒဏ်များမှလွတ်မြောက်အောင်စွမ်းဆောင်နိုင်ကြပြီးစီပင်တရားဝပြောသည့်ကရင်ပြည်ကိုစူးစီးညီညွတ်စွာဖြင့်အမြန်ဆုံးထူထောင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါသည်ဟုဦးစွာဖော်ပြထားပါတယ်။ဗမာဘုရင်ကိုစားကင်းဝင်းမင်းကြီးဦးကောင်းနှင့်အင်္ဂလိပ်ဘုရင်ကံကျောက်ကိုစားဆာဒေါက်ကလက်ဖော့စစ်တို့က1895ခုနှစ်ဇွန်လ22ရက်နေ့တွင်ကရင်ပြည်ကိုတီးကြလွတ်လပ်သည့်ပြည်အဖြစ်အသိအမှတ်ပြုပြီးမြည်သည့်နည်းနည်းများအုပ်ချုပ်စိုးမိုးခြင်းပြုမည်မဟုတ်ကြောင်းနှစ်နိုင်ငံအကြသဘောတူစာချုပ်ထုတ်ဆိုခဲ့ကြသည့်နေ့ကိုအစွဲပြုပြီးကရင်အမျိုးသားနေ့အဖြစ်သတ်မှတ်ကာနှစ်စဉ်ကျင်းပခဲ့သည်မှာ149နှစ်သို့တိုင်ခဲ့ပြီဖြစ်ပါသည်ယနေ့အချိန်တွင်ပြည်သူဗန္နာဖြင့်နှစ်ပေါင်းများစွာတည်ဆောက်ထားသောအကြမ်းဖက်စစ်အုပ်စုသည်ပြည်သူကိုနှီးမျိုးစုံဖြင့်ဖိနှိပ်ညှဉ်းပန်းတပ်ဖြတ်ကာလူခွင့်ရေးချိုးဖောက်မှုများကိုအစွမ်းကုန်ကျူးလွန်လျက်ရှိပြီးပြည်သူတရက်လုံးကလည်းနိုင်ငံအနှံ့ပြားတွင်တော်လှန်တိုက်ခိုက်လျက်ရှိပါသည်။ထို့ကဲ့သို့သောအကြမ်းဖက်စစ်အုပ်စုကိုတနိုင်ငံလုံးရှိပြည်သူများကလက်နက်ကိုင်ခုခံတော်လှန်ရေးနည်းလမ်းဖြင့်၎င်းအကြမ်းမဖက်အာဏာဖီဆန်ရေးနည်းလမ်းများဖြင့်၎င်းအသီးသီးဆောင်ရွက်လျက်ရှိရာအဆိုပါလှုပ်ရှားမှုများအတွင်ကရင်ပြည်မျိုးသားများလည်းအသက်သွေးချွေစည်ပေးဆက်ကာတက်ကြွစွာပါဝင်လျက်ရှိသည့်အတွက်များစွာလေးစားခုံယူအပ်ပါသည်။လွတ်လပ်ပြီးကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိသည့်ပြည်내အဖြစ်ယက်တည်နိုင်ရန် KSSS ကြိုးပမ်းဆောင်ရွက်ရင်းအသက်ဆုံးရှုံးခဲ့ကြသောကရင်ပြည်အမျိုးသားခေါင်းဆောင်ကြီးများရဲဘော်များနှင့်ပြည်သူများအားလုံးကိုအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်အာဇာနီသူရဲကောင်းများအဖြစ်ဥညွတ်အလေးမြတ်ပြုအပ်ပါသည်။အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ပြည်သူ့ຫນွေဦးတော်လှန်ရေး၏ဘုံရည်မှန်းချက်နှစ်ရပ်ဖြစ်သည့်ဆရာနာရှင်အမြင့်ပြတ်ကြာဆုံးရေးနှင့် Federal Democracy နိုင်ငံသစ်ပေါ်ထွန်းလာရေးအတွက်ကရင်ပြည်အမျိုးသားများအပါအဝင်နိုင်ငံတော်ဝန်ရှိတိုင်းရင်းသားလူမျိုးများအလုံးနဲ့လက်တွဲညီညီပူးပေါင်းဆောင်ရွက်လျက်ရှိရာမကြမီအနာဂတ်ကာလများတွင်ကရင်ပြည်အမျိုးသားများလိုလားတောင့်တလျက်ရှိသည့်လွတ်လပ်ခြင်းတန်းတူညီမျှခြင်းစည်းလုံးညီညွတ်ခြင်းကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝအာမခံချက်ရှိပြီးစီပင်တရားဝပြောသည့်ကရင်ပြည်ကိုအမြန်ဆုံးထူထောင်နိုင်ကြပါစေကြောင်းအမျိုးသားညီညွတ်ရေးအစိုးရမှဆန္ဒပြုလျက်ဤသဝန်လွှာအားပေးပို့အပ်ပါသည်လို့ဖော်ပြထားပါတယ်ရှင်ဆလဘီစီအိုဆူရဲ့ digital ထောက်လှမ်းရေးနဲ့ internet ဖြတ်တောက်ရေးလုပ်ငန်းစဉ်မှာပါဝင်နေတဲ့တရုတ်နဲ့မြန်မာကုမ္ပဏီတွေကိုတန်းခတ်ပိတ်ဆို့မှုတွေချမှတ်ပေးဖို့ GFN တောင်းဆိုလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။အကြမ်းဖက်စီအိုဆူရဲ့ digital ထောက်လှမ်းရေးနဲ့ internet ဖြတ်တောက်ရေးလုပ်ငန်းစဉ်မှာပါဝင်နေတဲ့တရုတ်နဲ့မြန်မာကုမ္ပဏီတွေကိုတန်းခတ်ပိတ်ဆို့အရေးယူမှုတွေချမှတ်ပေးဖို့ Justice for Myanmar GFM ကတောင်းဆိုလိုက်ပါတယ်။တရားမဝင်မြန်မာစစ်အုပ်စုက Digital Anarchy စနစ်တရက်တည်ဆောက်ရေးအရှိန်မြင့်နေတဲ့အလျောက်မြန်မာပြည်ကအင်တာနက်အသုံးပြုသူတွေအပေါ်စုံစမ်းထောက်လှမ်းရေးနဲ့ Internet Sensor ဖြတ်တောက်ရေးကြိုးပမ်းမှုတွေနဲ့ပတ်သက်လို့အခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်။ Internet အသုံးပြုသူတွေအပေါ်စုံစမ်းထောက်လှမ်းရေးနဲ့ Internet Sensor ဖြတ်တောက်ရေးကြိုးပမ်းမှုတွေမှာတရုတ်နိုင်ငံထုတ်ပစ္စည်းကိရိယာတွေနည်းပညာတွေနဲ့ပတ်မိုးကူညီမှုတွေရရှိအသုံးပြုနေတယ်လို့ဆိုပါတယ်။ပြည်ဝပေါက်ကြားလာတဲ့စာရွက်စာတမ်းတွေနဲ့ Corporate မှတ်တမ်းတွေအပါအဝင်သတင်းရင်းမြစ်တွေအပေါ်အခြေခံတဲ့ Justice for Myanmar ရဲ့သုတေသနပြုမှုတွေအရစီအိုဆူရဲ့ digital ထောက်လှမ်းမှုနဲ့ internet sensor ဖြတ်တောက်မှုအစီအစဉ်မှာတရုတ်ကုမ္ပဏီနှစ်ခုပါဝင်ပတ်သက်နေတယ်လို့သိရပါဗျ။စီမံကိန်းရထားချက်အစီအစဉ်ဆောင်ရွက်စာတမ်းတွေအရတရုတ်ကုမ္ပဏီ Geek Networks ထံကနေထုတ်ကုန်ပစ္စည်းနှစ်ခုကိုအသုံးပြုထားပြီးစုံစမ်းထောက်လှမ်းမှုနဲ့ internet sensor ဖြတ်တောက်မှုစနစ်မှာအသုံးပြုတဲ့ဒီပစ္စည်းတွေကို DZ Hainan Information Technology Company Limited ကရောင်းချပေးခဲ့ပြီးမြန်မာနိုင်ငံမှာမေလကုန်ပိုင်းမှာစတင်အသက်သွင်းလှုပ်ဆောင်စေခဲ့တယ်လို့ GFM ကဖော်ပြထားပါဗျ။Geek Networks တီထောင်သူနဲ့သိပ္ပံပညာရှင်အကြီးအကဲဟာ Fan Pin ရှင်ဆိုသူဖြစ်ပြီး၎င်းကိုတရုတ်နိုင်ငံ Internet Sensor ဖြတ်တောက်ရေးရန်ရာကြီး Great Firewall ရဲ့ဖခင်လို့လည်းဆိုပါတယ်။
ထုတ်ကုန်တစ်ခုဖြစ်တဲ့ TN Go Secure Gateway TSG ဟာအသေးစိတ်မွေးနောက်ရှာဖွေရေး Deep Pack Inspection ကိုအသုံးပြုပြီး Secure Sockets Layer SSL နဲ့ Transport Layer Security TLS ကုတ်ဝတ်လုံထုံးလုံနည်းတွေနဲ့ Server နဲ့သုံးစွဲသူကြားကုတ်ဝတ်ထားတဲ့ Internet အသွားအလာတွေပေါ်စစ်စစ်စစ်ဆေးနိုင်ခြင်းနဲ့ကုတ်ဖြည့်ခြင်းတို့ကိုစွမ်းဆောင်နိုင်တယ်လို့ဆိုပါတယ်TSG ဟာ Virtual Private Networks လို့ခေါ်တဲ့ VPN အပါအဝင် application တွေကို၎င်းတို့ရဲ့အပြုမူတွေနဲ့လက္ခဏာတွေပေါ်မူတည်ပြီးပိတ်ပင်နိုင်တဲ့ firewall တစ်ခုအဖြစ်လည်းလုပ်ဆောင်နိုင်တယ်လို့သိရပါတယ်။ JIT Networks ရဲ့နောက်ထပ်ထုတ်ကုန်တစ်ခုဖြစ်တဲ့ Cyber Narrator ဟာ VPN အသုံးပြုမှုအပါအဝင် Internet အသွားအလာတွေကိုစောင့်ကြည့်တာ၊ခွဲခြားသုံးသပ်တာနဲ့အန္တရာယ်ရှိနိုင်တယ်လို့ယူဆတဲ့ချိန်ချမှုတွေကိုတုံ့ပြန်မှုဒီဇိုင်းရေးဆွဲထားတဲ့ Internet ထောက်လှမ်းရေးကွန်ရက် platform တစ်ခုဖြစ်တယ်လို့ဆိုပါတယ်။ဒါ့အပြင်တရုတ်နိုင်ငံပိုင်ကုမ္ပဏီတစ်ခုဖြစ်တဲ့ China National Electronics Import and Export Corporation CEIEC ဟာစေအုပ်စုထိန်းချုပ်ထားတဲ့စက်သွယ်ရေးဝန်ကြီးဌာနအတွက်တည်နေရာခြေရာခံစနစ်အကောင့်ထဲပေါ်ရေးအဆိုပြုမှုမှာပါဝင်ပတ်သက်နေတဲ့ fan pinching နဲ့ဆက်နွယ်မှုရှိနေတယ်လို့အသိပေးထားပါတယ်။ဒီကုမ္ပဏီတွေနဲ့စစ်အုပ်စုကြားစီးပွားရေးလှုပ်ဆောင်နိုင်မှုခရိုနီကုမ္ပဏီတခုဖြစ်တဲ့ Mascots Group of Companies ကဂျာကန်ပွဲစားအဖြစ်ဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်။ဒီကုမ္ပဏီအုပ်စုကိုဒေါက်တာဝင်းကျော်နဲ့၎င်းရဲ့ဇနီးဖြစ်သူဒေါခင်ကေခိုင်တို့ကဦးဆောင်ပြီး၎င်းတို့ကမြန်မာစင်ကာပူနဲ့ထိုင်းနိုင်ငံတွေကအနည်းဆုံးကုမ္ပဏီပေါင်း30ကျော်ပါဝင်တဲ့ကွန်ရက်မှာပါဝင်ပတ်သက်နေသူတွေဖြစ်တယ်လို့လည်းသိရပါတယ်။ဒီကုမ္ပဏီတွေကထောက်ဝက်ကျော်ကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ကဖော်ထုတ်စည်းရင်းသွင်းထားပြီးဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်အစိုးရရဲ့အနေနဲ့ JIT Networks, CEIEC နဲ့ Mascot Group တို့အပြင်ဒီကုမ္ပဏီတွေရဲ့ Director တွေနဲ့ဆက်ဆက်ကုမ္ပဏီတွေအပေါ်တန်းခတ်ပိတ်ဆို့မှုတွေအရေးတကြီးချမှတ်ဖို့ Justice for Myanmar ကတောင်းဆိုထားပါတယ်။အစိုးရရဲ့အနေနဲ့တရားမဝင်စစ်အုပ်စုထံစစ်လက်နက်စက်ပစ္စည်းကိရိယာနှီးပညာအကူအညီနဲ့လေယာဉ်စီထောက်ပံ့ပေးအပ်နေတဲ့၎င်းတို့ရဲ့အချုပ်အခြာနေမြေအတွင်းကကုမ္ပဏီတွေနဲ့လူပုဂ္ဂိုလ်တွေကိုမဖြစ်မနေပိတ်ဆို့အရေးယူသင့်တယ်လို့လည်း JFM ကထောက်ပြထားပါတယ်။တရုတ်ကုမ္ပဏီတွေနဲ့၎င်းတို့ရဲ့မြန်မာခရိုနီအပေါင်းပါတွေကစုံစမ်းထောက်လှမ်းရင်းနဲ့ Internet Sensor ဖြတ်တောက်ရည်နည်းပညာတွေကိုတရားမဝင်စစ်အုပ်စုထံပေးအပ်နေတာဟာဒါကတန်းပေါင်းများစွာပေါ်ထိခိုက်မှုတွေရှိလာမှာဖြစ်ပါတယ်လို့ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမရတနာမောင်ကပြောပါတယ်။ဒါကြောင့်အစိုးရရဲ့အနေနဲ့စစ်အုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေမှာကြံရပါအဖြစ်ပါဝင်ပတ်သက်နေတဲ့မြန်မာနဲ့နိုင်ငံခြားကုမ္ပဏီတွေအပေါ်ပြစ်မှတ်ထားတန်းခတ်ပိတ်ဆို့မှုတွေကနေတဆင့်အရေးယူဆောင်ရွက်မှုတွေကိုမဖြစ်မနေလှုံ့ဆော်ရမှာဖြစ်ပါတယ်လို့လည်းမရတနာမောင်ကဆက်လက်ပြောဆိုထားပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ပြည်ထောင်နိုင်ငံဆိုင်ရာမြန်မာတန်ရုံးကဝန်ထမ်းတအူ CDM ဝန်ကြောင်းကြီးညာတဲ့တဲ့တင်ကိုတင်ပြပေးပါမယ်။ပြည်ထောင်နိုင်ငံပါရီမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြန်မာတန်ရုံးမှာတာဝန်ထမ်းဆောင်နေတဲ့တန်ရုံးစည်းရေးဝန်ထမ်းဒေါက်ထေထေးဝင်းကဆက်အာနာသိမ်းမှုနဲ့စစ်တပ်ကပြည်သူလူထုကိုတပ်ဖြတ်နေတာတွေကိုလက်မခံနိုင်တော့တာကြောင့် CDM ဝင်ပြီလို့၎င်းရဲ့လူမှုကွန်ရက်ဆိုင်မျက်နှာကတဆင့်ကြီးညာလိုက်ပါတယ်။ပြည်ထောင်နိုင်ငံဆိုင်ရာစစ်ကောင်စီရဲ့မြန်မာတန်ရုံးကတန်ရုံးဝန်ထမ်းဒေါက်ထေထေးဝင်းကဇွန်လ21ရက်နေ့မှာကြီးညာလိုက်တာဖြစ်ပါတယ်။နိုင်ငံကြ ాయి ဝန်ကြီးဌာနမှာ28နှစ်တာတာဝန်ထမ်းဆောင်ခဲ့ပြီးပြည်ပတာဝန်ကြရာနေရာတွေမှာလည်းတာဝန်ကိုကျေပွန်စွာထမ်းဆောင်ခဲ့ပြီးဖြစ်တာကြောင့်2024ခုနှစ်ဇွန်လ20ရက်နေ့ကစပြီးမတရားအာဏာသိမ်းယူထားတဲ့စစ်အုပ်စုလက်အောက်မှာဆက်လက်တာဝန်ထမ်းဆောင်လို့တဲ့ဆန္ဒမရှိတော့ဘူးလို့ဆိုပါတယ်။ဒါအပြင်နိုင်ငံတကာစာမျက်နှာမှာတရားမဝင်စစ်အုပ်စုကိုကိုးစားပြုဖို့ဆန္ဒမရှိတော့တဲ့အပြင်ဒီမိုကရေစီပြန်လည်ရရှိရေးအတွက်ကြိုးပမ်းနေတဲ့မြန်မာနိုင်ငံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်နှိမ်နင်းမှုတွေကိုလုံးဝလက်မခံနိုင်တော့တာကြောင့် CDM ဝင်လိုက်တာလို့အသိပေးထားပါတယ်။CDM ဝင်လာတဲ့တန်ယုံစည်ရဲ့ဒေါက်တာတေဝင်းကတခြားသော CDM လုပ်ဖို့ကင်ဘက်ဝန်ထမ်းတွေနဲ့အတူပြည်သူ့ဘက်ရက်တီက CDM လှုပ်ရှားမှုမှာပါဝင်သွားမှာဖြစ်တယ်လို့ဆိုပါတယ်။အခုလို CDM လှုပ်ရှားမှုမှာပါဝင်လာမှုဟာမြန်မာပြည်သူလူထုနဲ့အတူရက်တီကမြန်မာနိုင်ငံသားတယောက်ရဲ့ဆန္ဒကိုငြိမ်းချမ်းစွာဖော်ထုတ်ခြင်းသာဖြစ်ပြီးလက်ရှိရာထူးကနေနှုတ်ထွက်တာမဟုတ်ဘူးလို့ဒေါက်တာတေဝင်းကအသိပေးကြေညာထားပါတယ်။ပြည်သူဝန်ထမ်းတအုပ်ဖြစ်တဲ့အတွက်ပြည်သူများနဲ့အတူဓမ္မဘက်မှအခိုင်အမာရည်တည်သွားမှာဖြစ်ပြီးတရားမျှတမှုဖြောင့်မတ်မှန်ကန်မှုနဲ့အမှန်တရားတို့ကိုအလိုရှိတဲ့အကြောင်းနဲ့အခုဆုံးဖြတ်ချက်ဟာမိမိသဘောဆန္ဒအလျောက်ပြုလုပ်ခြင်းဖြစ်ပြီးမိသူတအုပ်တယောက်အဖွဲ့အစည်းလူပုဂ္ဂိုလ်ရဲ့တိုက်တွန်းအားပေးချက်လုံးဝမပါဝင်ကြောင်းအပါအဝင်သူ့ရဲ့မိသားစုမိတ်ဆွေအတိုင်းအဝန်နဲ့လုံးဝသက်ဆိုင်ခြင်းမရှိဘူးလို့လည်း CDM တန်ယုံဝန်ထမ်းဒေါက်တာထေးဝင်းကကြေညာထားပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်ကပေးပို့ထားတာဖြစ်ပါတယ်ရှင်။ဒီ NUG တော်ရချင်းများခင်ဗျာကုတ်ကမှာတော့တော်လိုင်းကဗျာအစီအစဉ်မှာမောင်းနှွေနှောင်းရေးသားပြီးလွတ်လပ်နေဦးခန်းစားရပ်ပတ်ထားတယ်ရန်ကုန်မြို့ကြီးစစ်ဖြစ်နေတဲ့တော်လိုင်းကဗျာကိုခန်းစားနားဆင်ကြရမှာဖြစ်ပါတယ်ရန်ကုန်မြို့ကြီးစစ်ဖြစ်နေတယ်မြို့ဖြတ်ဘုံတွေကြတိုက်တာကြီးတွေပြိုမြို့တော်ကြီးတွေမီးဟုံဟုံတောက်မှစစ်ဖြစ်တယ်လို့ခေါ်သလားဗျာအိမ်ရှိတကားကိုခောက်ကြက်တရေမရှိငှက်ဆိုးထိုးတံနဲ့ဥလေသာစစ်မှုထမ်းဖို့ရက်ွက်ယုံကိုလာခဲ့ပါတဲ့ရန်ကုန်မြို့ကြီးစစ်ဖြစ်နေပြီ
မိဘတွေငိုပွဲဖွဲ့ရင်ထဲအပူလိုင်းတွေတဖြတ်ဖြတ်ထတက်ခေါက်ခံပြင်းဒေါသနဲ့ငါတို့အားလုံးဟာပုံနာရုပ်ကိုမချစ်တလို့ခစ်သည့်ဝေတန်တရားလည်းမဟုတ်ဘူးကွာပောက်ကွဲကြငိုကျွေးကြအော်ဟစ်ကြနဲ့ရန်ကုန်မြို့ကြီးစစ်ဖြစ်နေတယ်မာဂျူရီမီးလုံးတွေကခုံကားတွေတဝီဝီပြေးပန်းရီပန်တိုက်ဆောက်တလို့ရွရွထိုးနေတဲ့မြို့နှခန်းနီမလေးတို့ရဲ့ဂူယာရေမှုရနံ့တွေတင်းထုံနေတဲ့မြို့ရောင်စုံပန်းခင်းကြီးစီးမျောနေတဲ့ဟော့တီမြို့ကြီးဟိုနေရာမှာပေါ်တာဆွဲတဲ့သားလေးရဲ့ညက်နေမိုးမချုပ်ပါနဲ့ကွယ်နေကင်းကြောင်တောင်ဘတ်စကားဂိတ်မှာဖုံးတလုံးရဖို့လူတတ်တဲ့တို့ဆေးသမားကိုအတိထားနော်မိဘတွေရဲ့အပူလှိုင်းတွေတော်တော်ထလို့ရန်ကုန်မြို့ကြီးစစ်ဖြစ်နေတယ်ငါသားလေးကိုအရင်လေးနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုရခိုင်လေးနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုအချင်းလေးနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုချင်းကလေးတွေနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုမွန်တွေနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုကယန်းလေးနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကိုပလောင်လေးနဲ့စစ်မတိုက်ခိုင်းနိုင်ဘူးငါသားလေးကို PDF နဲ့စစ်မတိုက်ခိုင်းနိုင်ဘူးကိုမျိုးသားချင်းဖြစ်တဲ့စစ်ကနိုင်ငံတော်အသားကိုဖယ်ရှားနေတဲ့စစ်တို့မျိုးသားချင်းရန်တိုက်ပေးတဲ့စစ်စစ်အာဏာရှင်တွေတကိုးထွားဖို့တိုက်တဲ့စစ်မတိုက်နိုင်ဘူးမတိုက်နိုင်ဘူးရန်ကုန်မြို့ကြီးစစ်ဖြစ်နေတယ်စစ်မှုထမ်းဥပဒေကိုဆန့်ကျင်ကြစို့ဆရာမောင်တွေနှောင်းရက်ကြပြတဲ့ပုတ်ဖြစ်ပါလေဗီဒီယိုအန်ယူဂျီမှဆက်လက်တင်နေပါတယ်အခုတကားမြန်မာနွေဥခရိုနီကယ်ဇွန်20မြင်ကွင်းဝုမခဆောင်းမကိုမေဦးမွန်ကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်မြန်မာနွေဦးခရိုနီကယ်ဇွန်20မြင်ကွင်းဝိနေမီတာယုံဆရာတော်ပြစ်ခတ်ခံရမှုမှာစစ်ကောင်စီရဲ့ဝါရဖြင့်လိန်လည်မှုဖွင့်ချခံရချင်းပြည်နယ်ကလက်နက်ကိုင်ဖွဲ့တွေကြားကွဲအပ်မှုပကူးမျိုးကပညာကုန်သီလကုန်ကြီးမားတဲ့ဆရာတော်ကြီးတစ်ပါးစစ်ကောင်စီရဲ့ကင်းလှည့်တဲ့ကာကဝိုင်းဝန်းပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့ရတဲ့အဖြစ်အပျက်နဲ့ပတ်သက်လို့ပြစ်ခတ်ခံရပြီးဒုတိယမြောက်နေ့မှာဖြစ်ပျက်ပုံအသေးစိတ်နဲ့စစ်ကောင်စီဘက်ကဖြစ်မှန်ကိုဖုံးကွယ်လိမ့်လည်မှုကထင်ထင်ရှားရှားပေါ်ထွက်လာခဲ့ပါတယ်။ပြစ်ခတ်ခံရတဲ့ကာမှာအတူလိုက်ပါခဲ့တဲ့ရန်ကုန်မြို့မင်္ဂလာတို့မြို့နယ်ကကံသုံးစင်ကျောင်းဆရာတော်ကဖြစ်ပျက်နဲ့ပတ်သက်ပြီးအကူမြို့ဝင်းနေမီတာယုံကျောင်းမှာဆရာတော်ကြီးရဲ့တပည့်တန်ခါတွေကိုရှင်းပြတဲ့အသံဖိုင်ကဆိုရှယ်မီဒီယာပေါ်ရောက်ရှိလာခဲ့တဲ့အခါပြစ်ခတ်ခံရတဲ့နေ့ကဘယ်လိုဖြစ်ပျက်ခဲ့သလဲဆိုတာရှင်းရှင်းလင်းလင်းသိရှိကြရတာဖြစ်ပါတယ်။အဲ့ဒီနေ့ကနေကင်းဆုံးမစားခင်နဲ့10နိုင်ဝန်းကျင်တရုံနဲ့ပကြီကံမရွာကြကားလမ်းမှာစစ်ကောင်စီရဲ့ကင်းလှည့်တာကိုဆရာတော်နှစ်ပါးကိုတင်ဆောင်လာတဲ့ကားကကြောတက်ရမှာအပြစ်ခတ်ခံရတာဖြစ်ပါတယ်။ဆရာတော်ကားကိုမောင်းနှင်သူနေနဲ့ခုလိုစစ်ကောင်စီရဲ့တပ်ကစစ်ကားတွေနဲ့ကြုံရတဲ့အခါမျိုးမှာဘယ်လိုပြုမှုလေးရှိသလဲဆိုတာအတွေ့အကြုံရှိတာကြောင့်ကြော်တက်ဖို့ကြိုးစားရမှာပြစ်ခတ်ခံရတဲ့အနေအထားဖြစ်ပါတယ်စစ်ကောင်စီရဲ့စစ်ကားတွေက၎င်းတို့ကိုချောင်းမြောင်းပြစ်ခတ်ခံရမယ့်အနေအထားမျိုးတန်တရားနဲ့အရသာကားတွေဘဲကားကိုမဆိုတန်တရားနဲ့ကြည့်ပြီးတစုံတရာသင်္ကာမကင်းခံစားရတာနဲ့တင်ပြစ်ခတ်ဖို့ဝင်မလေးကြတဲ့အနေအထားဖြစ်ပါတယ်တရုံနဲ့ပကြီကမ်းမအကြက PDF တွေရှိနိုင်တယ်လို့ဆိုနိုင်သည့်အတိုင်းအဲ့ဒီလိုနေရာမဟုတ်တဲ့ရန်ကုန်မန္တလေးအမြန်လမ်းမလိုနေရာမျိုးမှာတော့စစ်ကားကိုကြော်တက်မောင်းနေတာမျိုးကို၎င်းတို့ကိုအလေးအငိုက်ပြစ်ခတ်တိုက်ခိုက်မဲ့လူတွေအဖြစ်တန်တရားရှိကြတာဖြစ်ပါတယ်။မြန်လန်းမှာကားနဲ့ခီးသွားရင်လားတူအဖြစ်မျိုးကြုံမှုတဲ့လူတွေလည်းရှိကြတာပါ။၎င်းတို့ကားနောက်ကကတ်လိုက်တာလဲလက်မခံသလိုကြော်တက်တာကိုလည်းလက်မခံမဲ့ပြစ်ခတ်တိုက်ခိုက်မဲ့လူတွေအဖြစ်တန်တရားရှိကြတာဖြစ်ပါတယ်။ဆရာတော်နှစ်ပါးကိုတင်ဆောင်လာတဲ့ကားကလားတူချင်းနေမျိုးမှာကားမှန်တင်ထားလျက်နဲ့၎င်းတို့ကားကိုကြော်တက်မောင်းနေတာကိုပြစ်ခတ်ခံရတဲ့အကြောင်းအချက်ဖြစ်ပြောဆိုခဲ့တာဖြစ်ပါတယ်။
သို့ပေမဲ့ဒီလိုပြစ်ခတ်ခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပြစ်ပေးခံရဖို့တက်ကိုလုံခြုံရေးအရလိုအပ်လို့လှုံ့ဆော်ရတဲ့သဘောခံယူထားပြီးဖြစ်စဉ်ကိုလုံခြံဖန်တီးထားတဲ့ဖြစ်ပျက်တစ်ခုနဲ့လူသေရှင်ကြားထုတ်ပြန်ချက်တစ်ခုကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်က PDF တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တွေပြစ်ခတ်နေတဲ့ကြားထဲဆရာတော်တွေစီးနင်းလာတဲ့ကားကရောက်ရှိပြီး PDF ဘက်ကပြစ်ခတ်မှုနဲ့သေဆုံးရတာဆိုတဲ့လုံခြံဇလန်းကို나이ပိုင်းကြာမှာဖန်တီးကဆရာတော်စီးနင်းလာတဲ့ကားမောင်းသူနဲ့အသက်ထိခိုက်ခြင်းမရှိတဲ့ကမ်းသုံးစဉ်ဆရာတော်ကိုပြောဆိုပေးဖို့စီယုံတိမ်သွင်းခဲ့တာဖြစ်ပါတယ်။ဒါ့ပေမဲ့ဆရာတော်နေနဲ့အခုဖြစ်ရဲ့ဘယ်လိုဖြစ်ပျက်ခဲ့တယ်လဲဆိုတာပြန်တော်မူသွားပြီဖြစ်တဲ့ဝင်းနေမီတာယုံဆရာတော်ရဲ့တပည့်တန်ခါးတွေကိုအသိပေးဖို့တာဝန်ရှိတာကြောင့်ဖြစ်ပျက်ကုံစင်ကိုမချွေးမချန့်မကြောက်မရွံ့ပြောဆိုခဲ့ပြီးဇိုမာပြောဆိုချက်ကလူပရိသတ်အားလုံးစီပြန့်နှံ့သွားတာလည်းဖြစ်ပါတယ်။စကောင်းစီနေနဲ့သူ့ရဲ့လိန်လေဝါရဖြစ်မှုကြာရှုံးပြီးဂုံတိတ်ခတိလကြီးမားတဲ့ဆရာတော်တန်ဃာတော်တွေကိုတော့မှားရွေးပြစ်ခတ်ပြီးနောင်တရခြင်းမရှိတဲ့အပြင်ဆက်လက်လိန်လေပြောဆိုခိုင်းတဲ့အဖြစ်ပြစ်ခတ်သက်ပြတဲ့အဖြစ်ကျူးလွန်ပြီးဆက်ခါလိန်လေတဲ့အဖြစ်ကိုပါဆက်ကျူးလွန်နေပြီးအမားကိုအမားနဲ့ထပ်ဖုံးကွယ်တဲ့အဖြစ်ကသုံးနှစ်တာအတွင်းကြီးမားတဲ့တရားမှုတစ်ခုဖြစ်စေလိမ့်မယ်အနေထားလို့ဆိုရင်မှားမယ်မထင်ပါဘူးဒီနေ့ဖို့အခြားအကြောင်းအရာတစ်ခုကချင်းပြည်နယ်မှာချင်းလက်နက်ကိုင်ဖွဲ့တွေစုဖွဲ့ထားတဲ့ချင်းညီနောင်ဆိုတဲ့အဖွဲ့နဲ့ချင်းပြည်ကောင်စီလို့မည်ပေးထားပြီးဂျာကာလာအုပ်ချုပ်ရေးကာကွယ်ရေးတရားစီရင်ရေးတွေလှုပ်ဆောင်မှုရည်ရွယ်တဲ့ချင်းလက်နက်ကိုင်ဖွဲ့တွေကြားတိုက်ခိုက်မှုတွေအငင်းခုံဖြစ်မှုတွေနဲ့သဘောထားကွဲလွဲမှုပုတ်ခတ်ပြောဆိုမှုတွေကလူသိရှင်ကြားဖြစ်လာတဲ့အခြေအနေကြောင့်ပဲဖြစ်ပါတယ်။ချင်းပြည်နယ်မှာဒေသအလိုက်နဲ့မြို့နယ်စုလိုက်ဖွဲ့စည်းတည်ထောင်ထားကြတဲ့ချင်းလက်နက်ကိုင်၆ဖွဲ့ကဒီမနေ့ဒီဇင်ဘာလနောက်ပိုင်းမှာချင်းညီနောင်ဖွဲ့လို့မြည်ပေးထားတဲ့လက်နက်ကိုင်မဟာမိတ်ဖွဲ့ကိုဖွဲ့စည်းကြတာနောက်တစ်လဝန်ကျင်ကြမှဆဲစုနေများစွာတပ်တန်းရှိတဲ့ချင်းမျိုးသားတအုပ်ပါဝင်အခြားသောချင်းကာကွယ်ရေးတပ်ဖွဲ့တွေနဲ့ရပ်ဖက်ဖွဲ့စည်းအချို့ပါဝင်မိတ်စုပေါင်းထားတဲ့ဖွဲ့စည်းဖြင့်ချင်းပြည်ကောင်စီအင်္ဂလိပ်ဘာသာနဲ့တူကောက်အားဖြင့် CC လို့ခေါ်ဆိုတဲ့အဖွဲ့ကိုထပ်မံဖွဲ့စည်းခဲ့ကြပါတယ်ချင်းညီနောင်ဖွဲ့ဟာစူပါ CC နဲ့သဘောထားရပ်တည်မှုမတူကြဘဲချင်းညီနောင်နေနဲ့ရခိုင်မျိုးသားဖွဲ့ချုပ်နဲ့အာရခတက်တော့ ULAAA နဲ့ရင်းနှီးတဲ့ဆက်ဆံရေးလက်နက်စစ်တင်တန်းကူညီတွေရရှိပြီးချုံသောစစ်ကောင်စီကိုတိုက်ခိုက်ရမှာ AA ကလည်းပူးပေါင်းပါဝင်တိုက်ခိုက်တဲ့အဖြစ်ပြက်တွေရှိခဲ့တာဖြစ်ပါတယ်။ကြာသေးတဲ့ရပ်ပိုင်းအတွင်းမှာတော့မဒူဘီမျိုးသိန်းတိုက်ပွဲအကြောင်းပြုပြီး AA နဲ့မဟာမိတ်ပြူထားတဲ့ချင်းညီနောင်နဲ့ CC ဖွဲ့က CNF CNA လက်နက်ကိုင်ဖွဲ့ကြားဟုတ်တိုက်မှုတွေထိတွေ့တိုက်ခိုက်မှုတွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။ဇွန်လ20ရက်ချင်းညီနောင်ဖွဲ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာ CDF မင်းတပ်မှထန်းချွန်ဖီကတော့ခုလိုမှတ်ချက်ပေးခဲ့တာဖတ်လိုက်ရပါတယ်။ CNN လောက်ခံတပ်ဖွဲ့တွေကအပြည့်ရရင်တိုက်ပွဲကအလိုလိုရက်သွားမှာပါ။ကျွန်တော်တို့ကထိုးစစ်ဆင်နေတာမဟုတ်ပါဘူး။ဒီ3ရက်စလုံးမှာသူတို့ကလိုက်ပစ်နေတာပါ။စစ်ကောင်စီကိုကျွန်တော်တို့ကပစ်နေတာမှာသူတို့ကကျွန်တော်တို့ကိုမပစ်တော့ရင်အလိုလိုတိုက်ပွဲရက်သွားမှာပါလို့ဆိုပါတယ်။ချင်းပြည်နယ်ဟာမြို့နယ်စုတွေစေကနန်းနဲ့ချီရှိကြသလိုမြို့နယ်စုအလိုက်နဲ့မြို့အလိုက်လက်နက်ကိုင်တပ်ဖွဲ့တွေဖွဲ့စည်းထားကြပြီးစစ်ကောင်စီရဲ့အုပ်ချုပ်ရေးနယ်မြေစိုးမိုးရေးကိုဖယ်ရှားဖို့လှုံ့ဆော်လျက်ရှိကြရမှာချင်းမြို့နယ်စုလက်နက်ကိုင်ဖွဲ့တွေကပြိပက္ခဖြစ်ပွားမှုတွေဖြစ်ပွားလေသိမ့်မတွေ့ခဲ့ရပါဘူး။သို့တော်လည်းအခိုင်ပြည်နယ်နဲ့ထိစပ်နေတဲ့ချင်းပြည်နယ်တောင်ပိုင်းကပလောဝဒေသနဲ့ပတ်သက်လို့ချင်းလက်နက်ကိုင်ဖွဲ့တွေကအမြင်မတူတာတွေသဘောထားကွဲလွဲမှုတွေရှိနေခဲ့သလိုတိတ်ကာလမှာချင်းမျိုးသားတပ်ဦးရဲ့လူခွေရေးချိုးဖောက်မှုတချို့အတွက်လည်းချင်းပြည်နယ်မြောက်ပိုင်းဒေသကမျိုးနွယ်စုတချို့ကချင်းမျိုးသားတပ်ဦးရဲ့ဦးဆောင်မှုကိုလက်မခံခြင်းကြတဲ့ပြဿနာကရှိနေပြီးဖြစ်ပါတယ်။ခုလက်တလောပေါ်ထွက်လာတဲ့ချင်းညီနောင်ဖွဲ့နဲ့ CNF CNA တို့အကြားပြဿနာကတိတ်ကသမိုင်းကြောင်းနဲ့လက်ရှိပြစ်ဆုပ်ပန်းဆက်ဆံရေးတွေရဲ့အရေးတန်တရာတွေလွှမ်းမိုးနေတာဖြစ်ပြီးချင်းလက်နကိုင်ဖွဲ့တွေအနေနဲ့လက်နက်နဲ့ဖြည့်ရှင်းတာထက်နှုတ်အားဖြင့်ဆွေးနွေးဖြေရှားကြဖို့လဲရေးတကြီးလိုအပ်နေတာဖြစ်ပါတော့တယ်ရှင်။ Video NUG မှဆက်လက်တင်နေပါတယ်။ဒီနေ့ညရဲ့နောက်ဆုံးအစီအစဉ်တစ်ခုဖြစ်တယ်။တော်လန်ရေးတိဂီတာအစီအစဉ်မှာဆရာမျိုးရေးသားပြီးဆရာမျိုးနဲ့ PDF တက်ဖွဲ့ဝင်ရဲဘော်ရဲမေများစုပေါင်းတည်ဆူထားတဲ့ဒီတို့အတွက် PDF တော်လိုင်းရေးတည်တဲ့ချင်းကိုခန်းစားနားဆင်ကြရမှာဖြစ်ပါလိမ့်ခင်ဗျာ
ဒီကခေတ္တရန်နာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြောင်းလဲဆိုပြထားပါလို့ရှင်ရေဒီယိုအန်ယူဂျီကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ60မီတာ19.7 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ် San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါတယ်ရှင်